ံသားတွေအံ့အားသင့်ရတဲ့မြန်မာပြည်ရဲ့ဓလေ့ထုံးစံများတကြောင်တက္ကသိုလ်တရွာတပုတ်ဆန်းဆိုသလိုနိုင်ငံတစ်ခုရဲ့ယဉ်ကျေးမှုဓလေ့ထုံးစံဟာတိုင်းတစ်ပါးသားတွေအတွက်အထူးအဆန်းဖြစ်နေတတ်ပါတယ်တနိုင်ငံတည်းမှာကိုနေရာဒေသပေါ်မူတည်ပြီးကွဲပြားတဲ့ဓလေ့ထုံးစံတွေရှိတတ်ပါသေးတယ်ကျမတို့မြန်မာတွေအတွက်တခြားနိုင်ငံတွေရဲ့ယဉ်ကျေးမှုဓလေ့ထုံးစံအချို့ဟာလေအံ့ဩစရာတွေဖြစ်နေတတ်ပါတယ်ဒါသဘာဝပါပဲ1ကုန်းရလက်ဖက်နဲ့တနက်ခါတာရင်နိုင်ကိစ္စတွေမှာကုန်းနဲ့လက်ဖက်ဟာမပါမဖြစ်ပါပဲထုံနီးတူစွာတနက်ခါဟာလေမြန်မာတွေရဲ့မရှိမဖြစ်အလကောင်တစ်ခုပါ၎င်းတို့ဟာကျမတို့မြန်မာတွေရဲ့ဘဝအစိတ်ပိုင်းတစ်ခုလို့ပြောရင်လွန်မယ်မထင်ပါဘူးကုန်းစားထားလို့နေရွတ်နေရဲ့ကရင်တွေလက်ဖက်အရွက်ကိုအစာပလာစုံလင်စွာနဲ့တုတ်ထားတဲ့စားပွင့်နဲ့ရွှေအိုရောင်တနက်ခါလိမ့်ကြံထားတဲ့ပားပြင်လေးတွေဟာနိုင်ငံသားတွေအတွက်တော့အံ့ဩစရာဖြစ်နေပါတယ်2ရွှေဒဂုံနဲ့ကြိုက်ထီယိုမြတ်ဗုဒ္ဓရဲ့စံတော်ရှစ်စုကိန်းဝတ်စံပေတော်မူနေရိပ်ရွှေရောင်တဝင်းဝင်းနဲ့ရွှေတကောင်ဇေဒီတော်ကြီးဟာပြည်ပနိုင်ငံသားတွေအမြင်မှာစမ်းလို့နေပါတယ်။၎င်းတို့ကိုပို့ပြီးအံ့ဩမြင့်သက်စေတာကတော့82ကာရက်ရှိတဲ့စိန်ဘူးတော်ကြီးပါပဲ။ကျောင်းကမ်းမစွန်းမှာဟန်တန်းညီစွာတည်နေပါတဲ့စံတော်ရှင်ကြိုက်ထီယုဟာလေ၎င်းတို့ကိုဗဟေတိများစွာနဲ့အတွေ့ပွားစေပါတယ်။3အတာတကြံနေဟောင်းကအညစ်အကြေးတွေကိုနှစ်သစ်ထိပါမလာအောင်အတာရည်နဲ့စီကြောတန့်စင်တဲ့တကြံပွဲတော်ဟာလေပြည်မြမာမှာရှေးရခင်နှစ်ပေါင်းများစွာကလေးကတရှိနေကြပါတကြံပွဲတော်မှာပါဝင်ဆင်နွှဲချလို့မြမာပြည်ကိုတကူးတကလာရောက်ကြတဲ့နိုင်ငံသားတွေကလည်းရှိပါတယ်4ပစိုးနဲ့ချင်းလုံးပစိုးအခေါ်လုံကြီးနဲ့ချင်းလုံးကိုမြမာပြည်မှာတင်မကအရှိအရှာနိုင်ငံတရှုံမှာလည်းတွေ့မြင်နိုင်ပါတယ်ဘာပဲဖြစ်ဖြစ်ပါခထောင်မြောက်နေအောင်ကြိုက်ပြီးချင်းချင်းလုံးကိုဝိုင်းဝန်းကစားနေကြတဲ့လမ်းမီချင်းဝိုင်းလေးတွေဟာအနောက်တိုင်းသားတွေအတွက်အံ့ဩစရာမြင်ကွင်းတစ်ခုပါ5ညာမောင်နှင့်ရှင်တွေတိုင်းတာစနစ်မြန်မာနိုင်ငံရဲ့ညာမောင်စနစ်ဟာဗြိတိန်အိန္ဒိယထိုင်းမလေးစင်ကာပူနဲ့အင်ဒိုနိုင်ငံသားတွေအတွက်အခက်အခဲဖြစ်လို့နေပါတယ်ထို့မြတ်တာမကမက်ထရစ်တိုင်းတာစနစ်ကိုအသုံးမပြုတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်ကမ္ဘာမှာမက်ထရစ်စနစ်ကိုမသုံးတာဆိုလို့မြန်မာလိုင်ဗေးရီးယားနဲ့အမေရိကန်သုံးနိုင်ငံသားရှိပါတယ်တိုင်းနာစနစ်ချင်းမတူတာကလေအခြားနိုင်ငံသားတွေအတွက်ခက်ခဲမှုတစ်ခုဖြစ်ပါတယ်6ဗီဒင်နဲ့ရေဒရာနိုင်ငံတိုင်းမှာအယူသီးမှုကိုစီရှိတတ်ကြပါတယ်မြန်မာပြည်မှာလည်းဗီဒင်ရေဒရာအစီအမံတွေကိုယုံကြည်သူတွေအများကြီးရှိပါတယ်ဝင်းကြီးချုပ်ဟောင်းဦးနုကမကောင်းဆိုးဝါးတွေကိုချောင်းလက်မောင်းထုတ်ဖို့ရေဒရာအစီအမံနဲ့ဖျားစီတီ6000ကျော်တည်ထားခဲ့တယ်လို့ဗိုလ်ချုပ်နေဝင်းဟာလေဗီဒင်ဆရာရဲ့စကားကိုနားထောင်ပြီးဗေမောင်းကနေညမောင်းစနစ်ကိုပြောင်းလဲစေခဲ့ပါတယ်နိုင်ငံကောင်းဆောင်တွေကအစဗီဒင်ရေရာရီအတိုင်းတိုင်းပြည်ကိုစီမံနေခဲ့ခြင်းကနိုင်ငံသားတွေအတွက်ထူးဆန်းလို့နေပါတယ်။ခုနှစ်တန်ရန်ဇာတာနဲ့တဘာဝဒေါတောင်ရှင်မြေဗရံများနဲ့ကြောက်စင်းအပါအဝင်အခြားတန်ရန်ဇာတာတွေပေါများစွာထွက်ရှိရာစုံလင်လာတဲ့ငှမျိုးစိတ်တွေနဲ့တာရဲတရိတ်ဆန်တို့ကျင်လည်ကြက်စားရာတဘာဝတော်ဦးကြီးတွေရှိတဲ့ပြည်မြမဟာနိုင်ငံသားတွေအတွက်တော့စူးစမ်းလေ့လာစရာတွေမကုန်ခန်းနိုင်တဲ့စာအုပ်ကြီးတအုပ်ဖြစ်နေပါတယ်။ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးခဲ့လို့ကျေးဇူးတင်ပါတယ်။ခေတ်စမ်းမှာဒီလိုဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေပါပြီ။